the heavy out of you. ကျွန်တော်အခုရိုက်နေကားနံပါတ်အတစ်ခုလက်ပြောရဲအဲဒီခုလက်ကဆရာညမမကြီးညောင်းရေးပြနေပါလေအဲဒီကားထဲမှာအမလေးစားနေတော့အမကျန်စားနေကြောနဲ့နောက်ပြီးတော့အမမေတ္တာထုတ်တော့ပေါ့ခါရဲပေါ့နော်အဲနောက်ပြီးတော့ဟိုလေးဟိုနောက်တဲ့လေးပါနေပူအောင်လေးပါမယ်ကိုတယောက်ခင်ပြီးကျွန်တော်ရဲပေါ့နော်ဟိုဇာကားတော့ညီကြီးကားပေါ့နော်အဲဘဝဇာကားလေးစားနေပါတော့ကျွန်တော်ရဲ့ဂိုက်တာကဒီမှာအရန်အဘဝရောအလူမကျဖြစ်နေတယ်နောက်ပြီးတော့စိတ်အရန်ဆက်တယ်စိတ်အရန်တူတယ်နောက်ပြီးတော့ရက်ွက်ထဲမှာခဏခဏရန်ဖြစ်တယ်အမေနဲ့မတည့်ဘူးပေါ့နော်အမေမတည့်ဘူးကအမေကိုဟိုမချစ်တာမဟုတ်အမေကိုချစ်တယ်ဒါပေမဲ့ဟိုအမေနဲ့မတည့်တဲ့အတွက်ကြောင့်အမေကိုအဲ့ချစ်ကိုဒီမှာထုတ်မပြပါဘူးဒါပေမဲ့အမေနဲ့ဟိုကလန်ကစံဖြစ်နေတဲ့ကောင်လေးပေါ့နော်ဟိုအဲ့လိုကောင်မျိုးဆိုးရက်ကောင်လေးနေတာပေါ့မှန်းပါပါတော့ကျွန်တော်တို့ခုနကကြုံနေကြောင်ပြောကြုတ်ချားရီရှောက်ချားရီဖြစ်ပြီးတော့မိမတယောက်ကြောင်နောက်ကမှပြောတယ်ခင်ဗျမရှောက်ဘူးလားကားနံပါတ်တစ်ခုလက်ပေါ့နော်ဟိုလူစနာထုံးရယ်ခင်သာကြီးကျော်ရယ်အမရယ်ပေါ့နော်မိမိသုံးလက်နဲ့နောက်အမတို့ကလေးတွေနဲ့ပေါ့နော် single mother တစ်ယောက် single mother ရဲ့အကြောင်းပေါ့နော်တိုက်တယ်အမဒီကားထဲမှာအမသားလေးတစ်ယောက်ရှိတယ်ပေါ့နော်ဟိုသားတစ်ယောက်သားလေးတစ်ယောက်အတွက်ကိုအမေတစ်ယောက်ထဲနေပေါ့နော်ဒီကားလေးတို့ကတော့ကန်လှူရှားနေရတယ်ခါတော့ဒါမျိုးတွေကိုတခါလေကြာရင်ဒီဒါအပြင်မှာလည်းတကယ်ဖြစ်တတ်တယ်ခလေးကြီးဆိုတဲ့အခါကျတော့ကိုလည်းငရေကြီးလာတယ်လေကိုပေါ့နော်မိဘရဲ့အခြေအနေကိုနားမလည်ဘဲနဲ့ပေါ့နော်ကိုမိဘဘလို့ရုန်းကန်နေရတယ်ဆိုတော့မသိဘဲနဲ့ဒီဟိုကပေါ့နော်မိဘနဲ့သားသမီးရဲ့ဖြစ်တတ်တဲ့သဘောလေး